ကျွန်တော်တို့ရဲ့ဆိုရာတနစ်ကျော်ရှိလာပြီဖြစ်ပေမဲ့ညီငယ်လုံငန်းဆရာတစုံတရာတိုးတက်မှုရှိသေးတာဖြစ်ပါတယ်။ဦးသိန်းစိန်ဆိုရလက်ထက်အပြည့်ရဲ့လက်မှတ်ထိုးတဲ့အဖွဲ့ရှိဖွဲ့အခြေအနေကလည်းတစုံတရာပြောင်းလဲတိုးတက်လာခြင်းမရှိသေးပါဘူး။အဲဒါကြောင့်အနယ်ဒီဆိုရအနေနဲ့လက်ရှိဆောင်ရွက်နေတဲ့ညီငယ်လုံငန်းဆရာကိုပြန်လဲတုံ့တက်ဖို့လိုအပ်နေပြီလို့ ရပ်ဖွဲ့စည်းတွေကပြောဆိုကြတာဖြစ်ပါတယ်။မိလာစက်ခွန်ရည်ကရန်ကုန်မြို့အော်ဂစ်ဟိုတယ်မှာစကြောက်ကြေမြောက်ရပ်ဖက်လူဖွဲ့စည်းငင်းငယ်ဖိုရမ်တင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။ DNCA ဆိုလို့ရှိရင်ဖလက်ဆစ်ပဲဖြစ်ရမယ်လို့တော့နိုင်ငံတော်တာဝန်ကတော့ပထမအကြိမ်နဲ့ပြောထားတာရှိတယ်။ပြီးတဲ့အခါကျတော့ခုလိုတော့ဖြစ်ပေါ်နေတဲ့အခြေအနေအရဆိုလို့ရှိရင်တချို့အဖွဲ့တွေကတော့ NCA မထိုးဘဲနဲ့လည်းနိုင်ငံရေးဆွေးနွေးပွဲကိုတက်မယ်ဆိုတဲ့အဖွဲ့တွေလည်းရှိတယ်။ဆိုတော့ကျွန်မအဲ့မှာတော့သိစိတ်တော့ကျွန်မတို့မပြောချင်တော့ဘူး။ဆိုတော့အဲ့ဒီအချက်တွေမှာဆိုလို့ရှိရင်လည်းတချို့တွေကတော့တက်လို့ရမယ်လို့ပြောထားတယ်။ဆိုတဲ့အခါကျတော့ တကယ်ကျွန်တော်တို့ NCA မှာရေးထားတဲ့အချက်တွေနဲ့ကိုင်ညီမှုတိတ်မရှိတာတွေတော့ဖြစ်လာမယ်ပေါ့ကျွန်တော်တို့ပေါ်လစ်တီကယ်ဖရိမ်ဝတ်ပေါ့ကွာဖရိမ်ဝတ်ပေါ့ပေါ်လစ်တီကယ်ဒိုင်လော့ဂ်ကိုသွားလို့ရှိရင်နိုင်ငံရေးဆွေးနွေးပွဲမှာပါမယ်ဆိုလို့ရှိရင်ကအဲ့မှာရီဖလက်လုပ်ထားတာဟုတ်ဆိုတဲ့အခါကျအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ရီဗျူးပြန်လုပ်တင်တယ်လို့ကျွန်တော်တ
မရှိတာကိုနိုင်ငံရေးလုံခြုံရေးစီးပွားရေးလူမှုရေးနောက်တော့ပါလဲတဘာဝတရားသာတာလာမှာဖြစ်တယ်နော်ဆိုတဲ့အခါကျတော့နိုင်ငံရေးနဲ့ဒီလုံခြုံရေးကိစ္စတွေမှာတော့ကျွန်တော်တို့တရားပွဲဖွဲ့စည်းတွေပေါ့ဆင်းလို့မရှိဘူးဒါပေမဲ့တို့လုတ်တဲ့ဒေသလိုက်လူမျိုးလိုက်မှာဆိုလို့ရှိရင်ကျွန်တော်တို့ကတော့ပေါင်းဝင်ပြီးတော့ဆင်းနွှဲခွင့်တော့ရှိတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ civil society forum နဲ့တည်တံ့ကတော့အဲ့ဒီကိစ္စကိုဆုံးဖြတ်ခွင့်ဆွေးနွေးခွင့်မရှိဘူးဆိုတဲ့အခါကျကျွန်တော်တို့ဆီမှာလည်းဒါနဲ့ပတ်သက်တဲ့ expertise ပေါ့နော်ကျွန်တော်တို့ဒီကြွမ်းကျင်မှုတွေရှိတယ်ဆိုတဲ့အခါကျတော့အဲ့ဒီမှာလည်းကျွန်တော်တို့ရဲ့အင်အားတွေကိုအသုံးပြုဖို့အတွက်အဲ့ဒါ TOR တွေကိုကျွန်တော်တို့ပြန်လည်ရေးဆွဲတင်တယ်လို့ကျွန်တော်တို့တောင်းဆိုထားတာပါရှင်အနေဒီဆိုရလက်ထက်တနစ်တာကာလအတွင်းမိတော်စုငင်းငယ်ညီလာခံ27ရာစုပင်လုံးညီလာခံကိုတနှစ်အတွင်းတစ်ချိန်ကျင်းပနိုင်ခဲ့ပြီးဒုတိယချိန်ညီလာခံကိုတော့အခုမေလ23ရက်နေ့ကနေ28ရက်နေ့ထိပြုလုပ်သွားဖို့ရှိနေပါတယ်ရှင် Thank you.